ဓမ္မတပည့်မစကေမ32အယဆေမြေနာအနန္တဆက်ချဝလာမရှိကြသောအနန္တသတ္တဝါတွေဘေးရခတ်သိင်ကင်းငြိမ်းကြစေဖို့ဆင်းရဲခတ်သိင်ကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင် မေတ္တာဘောစာပဲ့ကလေးတွေဘုန်းကြီးတို့ဆိုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်ညွတ်ဆိုလိုက်ကြပြီးတဲ့အခါသုံးခေါက်စီတပြိုင်တည်းထဲမေတ္တာပို့ကြမယ်ကိုစိတ်နှစ်ဖြာကိုစိတ်နှစ်ဖြာဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေ မေတ္တာနှလုံးကိုစီသုံးရွှေပြုံးကြပါစေ ဒါယံသုဒေသယံသုဒေါသမူအပုကံပါစေ ဒီနှလုံးအစင်သုံးရွှေပြုံးကြပါစေ ဓမ္မေတ္တာစွာကပါလွန်ငြိမ်းချမ်းကြပါစေ
Medanita karala ketama badu dukhangaro Medati dalaranti hidu kandu budi dabasa Lagi tadawa alili komi pola lagada kabadwena Medanita karo meda ilu pwepyu pa wengwe la minyidi Nama tada wadadwe imya sebo ataya syongka kaumoswa Tukhankara dule wanda ngale shwempyo nalau sewa lang layaku chandago piulaya Badu yang leke webile maka iya bo syomya ataya thomba baze tadi Medadi dalaranti hi medapwi leya aida sandi yang waropye Pudhi da bong bong luan tong muan malati dwe agongda Vasa kapa kipwe bibi naidine miyaswa tada wadodhi Tukhandu gose ika biyan kwa yue Wanda da kwa Chanda Japase Gondadi Tadam Tonya Shisei Dekhune Dodhanina Zan Leye Yajangala Khanana Yilize Ngamine Chinga Sadhinlo Chashe Miu Malo-salo-dindauka Webu Chaudhaima Sengjebara Direku Jamaatabhingo Yakuka Medha-dita Medha-bhanana Sathya Pule-bhavi Jamaatabhingo Vaito Akhe Yashi Lageja Gondho Deyachekhe Turasembrita Baudoni Dagwa Dauzai Dabong Ayasembiena Ananda Satchyavala Naishijato Ananda Tadawarwe Bhiya khate ginyinja vase, seya khate ginyinja vase, nalau sewa Echhanja vase lo, medhada dwe pya webiro Dhamadha bhengo satyem pole bhavi Dhamadha bhengo satyem pole de echeha Shinayi dhobo ghamine elu pyepa Ineja jause Webu jauhnya masih cembara, damadbe. Akhir lajare dia cekin durasemia, no? Megiya, wudhu tomoh megiya, nudan suragu, acen cobiro, mada naja jaya. Megiya sura yahand hotaba. Yasamiya waro ngenge Mula ngele salashe No Yasamiya waro Satong waro Yasamiya ye anaka alok acuy Si ananda gedo alok jihadu Wara naseye ak Yasamiya gura miyama Alok jibang chokpa shibure Era aku dhabhira piyong-piyong kwa Si ananda naseta wajak khanai do Eri jama miyedwa Taso ye bhira prita khamanji Yasa piyadhi miyala ye Bhabiyale alo ujwiri Ma miyevu dhabhira piyong yara Akong paungo penabamyao Penabayao Khanabha yautware, Shiananda jama miyetware. Kupanira piyame Ashemya garo, Ashemmegiya. Miyasabhiya, Shatung waronga, Salika tauma dhatendam. Ere Salika miyoma, Yasabhiya nebira saliga dhambo madhrendo ne akhai Bhyaya alo jweha shemegiya
ยัสสะเปญเนี่ยอาศีเมกิยะสาลิกาตองบอมาเสร็จทั้งหว่าแล้วว่านับป่าเรนี่อนัตตังงามยายิไม่ရှိมะเนสอตองบอก็เซ้ช้องกันตัวတော့မြို့ဘဘဟူยွာตัวတောင်ชีมาမြေတစင်းရှိတယ်กิมิลิกาပါတယ်လေ အဲ့ဒီကိမိလေးကမြေကန်ရှောင်းပြီးတော့မြတ်စွာဘုရားနဲ့မေဂိယတို့ဆွမ်းကသွားကြတာကိမိလေးကရွာရဲ့မြောက်နားရောက်တော့ရွာတရွာရှိတယ်အဲ့ဒီရွာကဇန်တုရွာဇန်တုရွာဆွမ်းကသွားကိမိလေးကမြေရောရှောက်ဆွမ်းကသွားဂျားထဲမှာတရက်တော်ကြီးကချိန်ညို့နေတာ အဲ့ဒီသေးတော်ကြီးတွေအသွားဖြတ်အပြန်ဖြတ်ဖြတ်ကြတယ်။သေးတော်တွေဖြတ်ပံများတော့ဘုရားနောက်ကလိုက်လာတဲ့အရှင်မေကြီးရတာ။အဲ့ဒီသေးတော်တွေနေခြင်းစိတ်ပောက်တယ်တဲ့ဥယျာဉ်ကြီးကောင်းလွန်လို့စိမ့်စိမ့်ညို့ညို့။မြတ်စွာဘုရားလည်းဟောတယ်လေတရားအထုတ်မယ်ဆိုလို့ရှိရင်ဘယ်သွား အရိညာကတောတောရသာရုခဗူလကတောသိပ္ပိဉ္ချေယမထံသုံးညာကာရကတောစိတ်ညီနဲ့နေရာမှာအထုပ်ပါတတိပဏံသုတ်ဒီလိုပဲညွှန်ကြတယ်အဲ့တော့ဘုရားလည်းပြီးတွန်းသွားလို့ပြောတယ်ဒီသေးတို့ကြီးရယ်ကောင်းလိုက်တာငါလည်းနေခြင်းစိတ်ပောက်တယ် ရှင်မိဂေယကဆွမ်းကပြတောင်းပေါ်ရောက်ဆောကပုံးပေးပြီးတော့ဖျားလျှောက်တာတပည့်တော်အဲ့ဒီသေးတော်တဲ့သွားတရားအထုတ်ပြရစီဒီတော့မြတ်စွာဘုရားကရှင်မိဂေယကိုလှမ်းကြည့်လှမ်းကြည့်တော့ဗာလဲလို့ဆိုညာနာပရိပါကကာလသို့မရောက်သေးဘူးတဲ့တပည့်တော်နားမလည်တဲ့စကား နောက်တစ်ပြည့်ပြောရင်လည်းအိန္ဒရိယပရိပါကကာလသို့မရောက်သေးဘူးအိန္ဒရိယဆိုတော့ပိုကောင်းတယ်အိန္ဒရေ၅ပါးအိန္ဒရေသတ္တယဝရိယယေတတိယသမာဓိယပညာယဒါကိုအိန္ဒရေ၅ပါးခေါ်စိတ်တစ်ခုလုံးကိုဒီ၅ခုပေါင်းထိန်းပါ အဲ့ဒီမှာသဒ္ဒနဲ့ဝရိယဟန်ချက်မကြီးဘူးသတိနဲ့သမာဓိနဲ့ပညာဟန်ချက်မကြီးဘူးအဲ့လိုစိတ်စေတသိက်စိတ်ကိုထိမ့်မဲ့သဒ္ဒါတွေဝရိယတွေသမာဓိတွေပညာတွေဟန်ချက်မကြီးဖြစ်နေတာကိုအိန္ဒြေမရင်ချက်သေးဘူးဒီလို့ပြောတယ်တနည်းဆိုရင်တော့အလေးအကျင့်နည်းသေးတဲ့အတွက်ကြောင့်မို့လို့အတွေ့အကြုံဘာဖြစ်လဲ သိနေတယ်အလေးအကျင့်နည်းတဲ့အတွက်ကြောင့်အတွေ့အကြုံလုံးနေတာအတွေ့အကြုံလိုတော့ဘာဖြစ်လဲညံကမရစ်ကျက်ဘူးနောက်တစ်ချက်ကတောင်ပေါ်မှာဘယ်နဲ့ပါးနေတာလဲပေးသိုက်ဘယ်သူနဲ့ဘယ်သူဘုရားနဲ့မေကြီးရမေကြီးကဘုရားရဲ့အနာကအလုပ်ကြီးမို့လားမေကြီးရသေတော်တွေဆင်းသွားရင်တောင်ပေါ်မှာမြတ်စွာဘုရား အဲ့ဒါအရေးကြီးတာအဲ့ဒါမေကြီးကဘုရားကိုခွဲပြီးတော့ထွက်သွားလိုက်ရင်ဘုရားလည်းဘာဖြစ်ကြံရင်မလဲတပတ်ဖြစ်ကြံရင်မလဲတောင်ပေါ်ကနေပြီးတော့ရေသောက်ချင်လို့ဆိုလို့မြစ်တွင်းဆင်းပြီးတော့ဘုရားကိုယ်တိုင်သဘိန်းနဲ့ရေထမ်းရမယ်အကိမ့်ဆိုင်မနေဘူးလားအဲ့ဒီလိုဖြစ်ပါ တကယ်တော့ရှေးတုန်းကဘုန်းကြီးတို့အရိယဝန္တဆရာကြီးတို့နော်မေကောင်ကြီးကိုယ်ွယ်တဲ့ဆရာကြီးများဘဘဆရာကြီးတို့နော်ရေကောင်ဆရာကြီးတို့ဆံကပြန်ဆွမ်းဆပ်ပြီးရင်သဘိတ်နဲ့လက်ဆေးဖို့ရံအတွက်အရာဝတီကိုဆင်းရအရာဝတီမြင့်ဆင်းပြီးတော့သဘိတ်ဆေးလက်ဆေးသင်္ကန်းလျှော်ပြီးတော့မှသဘိတ်ထဲရေအပြည့်ထဲသဘိတ် တဲကရေလေးတန်းပြီးတော့တောင်ပေါ်တက်ချတာရှေးဟောင်းသမိုင်းတွေမှာဘုန်းကြီးတို့ဖတ်ရတာ
ကိုယ်ပါရေလူတော်ဆိုတော့ဆရာကြီးတွေကမကဘူးဒီလိုရှင်နေတောင်မြစ်စိတ်မရှင်းရတော့ဘူးဒီလိုဖြစ်သွားအဲ့တော့မြတ်စွာဘုရားအဲ့ဒီလိုဖြစ်တယ်အလောကြီးမရှိဘူးဆိုတော့ရှင်ကိုယ်သိငါကိုရှောကိုယ်တော်ဘေးကိုထမ်းကိုယ်ရေကိုခတ်ဒီလိုဖြစ်တယ်နားတကမေကြီးရကလည်းဖျားတဲ့ကောင်းသောမိတ်ကောင်းဟာလောကမှာရှိနိုင်သေးလား အဲ့ဒါသူမှားတော့နော်ဘုရားတဲ့ကောင်းသောမိတ်ကောင်းဟာကဘာမှာမရှိဘူးအဲ့ဒါကိုပါဠိလိုခေါ်ကလျာဏမိတ်ခေါ်လိုက်ကလျာဏမိတ်ကိုခွဲပြီးတော့တယောက်တည်းထွက်သွားတာခါဒါအမှားဒီကနေ့အဲ့ဒီလိုစိတ်ကူးတွေလွဲပြီးတော့ခွဲထွက်တာတွေအများကြီးရှိတယ်ကျောင်းတဲ့တွေခွဲထောင်းဒီလချင်းကျောင်းတွေခွဲထောင်း ဘုန်းကြီးတွေအချင်းချင်းအဲ့ဒါခွဲကြကလျာဏမိတ်ကိုထားပစ်ခဲ့ပြီးတော့ကိုလကိုဖောက်ကိုလကိုရောက်မယ်ဆိုလို့လှုပ်လိုက်ကြတာအရှင်မပြေတာတွေတော့များအဲ့ဒါကြောင့်မြတ်စွာဘုရားကဟဲ့တဲ့တဲ့ပြောတယ်ငါ့မှာလည်းပဲတပါးတဲ့ရဲ့မင်းလည်းတယောက်တည်းရဲ့တပါးတဲ့ရဲ့တည့်တော်မှာမင်းလည်းကလျာဏမိတ်လိုတယ်မှတ်တာ တရားနုနုလေးရှိသေးတဲ့ပုဂ္ဂိုလ်မှာလမ်းညွန်ပုဂ္ဂိုလ်မလိုဘူးလားအဲ့ဒါကိုမေကြီးကမဲ့လေကလျာဏမိတ်လိုတဲ့ငါ့လည်းအလုတ်အကျွေးလိုတဲ့အဲ့ဒါကြောင့်ကွယ်မိတ်ကိုမင်းလည်းငဲ့ငါကိုငါဘုရားကိုလည်းငဲ့မသွားပါနဲ့နောက်ယဟန်တပါးလောက်ရောက်လာတဲ့အထိစောင့်စမ်းပါဘုရားဒီလိုပြောပြီးတော့တားတယ် အဲ့ဒါတော့ဗျံပြောလဲလို့ဆိုတော့ကြည်သားမအောင်မြတ်စွာဘုရားအရှင်ဘုရားကတော့ရတ္တဘုပောက်ပြီးပြီလေမြတ်စွာဘုရားကဗာပောက်ပြီးပြီလေရတ္တဘုရဲ့မကဘုသဗ္ဗညုတညာတောင်ရောက်ပြီးပြီမို့လားတရားအထုတ်ဖွဲ့ကိစ္စဘုရားအတွက်လိုသေးလားအရှင်ဘုရားကကိစ္စပြီးနေပြီအထုတ်ဖို့မလိုတော့ဘူး တပည့်တော်ကအာထုပ်ကိုလိုသေးတယ်ဖရာသွားမယ်မယ်စင်ကြီးကဒီလိုလာတာတပည့်တော်ပါမခရီးမရောက်သေးတဲ့အတွက်ကြောင့်သေတော်မြန်မြန်သွားမှဖြစ်တယ်အဲ့ဒီလိုစင်ကြီးတွေပြေးပြီးတော့ဖရာထားဖြစ်ခဲ့ပြီးတော့ထွက်သွားတာဘယ်သူလဲအရှင်မေကြီးရဲ့တဲ့နော်အဲ့ဒီလိုပုဂ္ဂိုလ်တွေဖရာလက်ထက်မှာရှိတာ အဲ့ဒါကြောင့်မြတ်စွာဘုရားလည်းတားလို့မရသူပေးတဲ့စင်ကြီးကကြီးကျယ်လွန်တယ်ကိုရတုကခရီးဆုံးနေပြီတပည့်တော်ကကုမဆာရမှာသွားမယ်ဆရာသူလည်းတပါးတဲ့ထွက်သွားဘုရားလည်းတပါးတဲ့ခြံရိုက်ခဲ့တယ်ဘုရားအလုပ်ကျွေးတန်ခါကမလာဘူးဘုရားဆုံးခံကြွတပါးတဲ့ဆန်းစားတော့မြေကမ်းမှာဆုံးဖုံးပေး ရှောပုတ်ပေးပြီသဘိတ်မြစ်ထဲမှာဆေးပြီးတော့သဘိတ်ထဲရေကလေးထဲထမ်းပြီးတော့ဘုရားတော်မှာကွက်ကိုတက်သွားဘုကောတကသေတော်ထဲမှာတင်မလင်ကိုထိုင်လို့အငိမ့်သားအရိညာကတော်တော်ရဲကိုသွားရုခမူလကတော်သစ်ပင်ရင်းတော့ချင်းကဆိုတော့သေတော်ရဲ့သစ်ပင်ရှည်ရင်းမှာသူသွားထိုင်နေ ဆင်ညို့နေတဲ့တဲ့တော်တရားထုံးရင်သိကောင်းတဲ့ပေါ့ဘယ်ဟုတ်မလဲဗျာတမလင်ခွေပြီးတော့ထိုင်လိုက်တာနဲ့တပြိုင်နက်ထဲမေကြီးရမှာပေါ်လာတာအာယသမတမေကြီးရသာတယဝိတကဥပိသန္တိကာမဝိတကောဗျာပါဒဝိတကောဝိဟိန္တဝိတကောဝိတက်ဘယ်နှပါးထွက်လာလဲဝိတက်၃ပါး ကာမဝိတ္တကာမကုံစိတ်ကူးတွေပေါက်တပည့်ကလေးရှင်နာချသင်္ကန်းလေးခြုံလို့တော့ထိုင်နေတာပဲစိတ်ကူးထဲမှာအမေဘယင်ဖြစ်နေတယ်ဗျရှင်မေကြီးကဘာဖြစ်ဝိတ္တမထိန်နိုင်အဲ့ဒါကာမဝိတ္တ
ဘယ်ပြင်းတော့စီးစိတ်ခံလို့ကောင်းနေတော့ဝိပယတသောင်းလျှောက်တဲ့ဟိုဟာလေးကလှတယ်ဟိုကောင်မလေးချောတယ်လှုပ်နေတော့ဘာဖြစ်လဲအိမ်လေးချင်းတိုင်းပြီကသူ့လာတိုက်စစ်ဖြစ်ရမြာပါဒဝိတ္တမလဲချာဟာတိုက်ရဲ့အမိတ်ပေးစစ်တန်းနဲ့တွဲဒီလိုဖြစ်ရမလားအဲ့ဒီစစ်ပွဲသူကနိုင်တဲ့ဗျာ အင်းဒီကျန်လာတိုက်တဲ့ကျူးကျော်ဆစ်ဆင်နွှဲတဲ့မင်းကိုဖမ်းကျိုးတုပ်လည်းပင်တန်းနဲ့တင်ပြီးတော့ပိုင်းကွာဒီကောင်သတ်ဟာသင်္ခါကောင်းမှုရှုံပြီးတော့သတ်နေတာစိတ်ထဲမှာစိတ်ထဲမှာနော်ကာမဝိတ္တကောကာမဝိတ္တနောက်တဲ့ကဘာတယ်လဲဟိပြာပါရဝိတ္တနောက်တဲ့ကဘာတယ်လဲဟိ ဝိဟိန္တာဝိတ္တဝိတ္တပင်နပဝိတ္တတိတောင်းချမ်းရင်ဘာလုံးဝမင်းဆိုတာကိုအနန်းကညွန်ပြပေးမဲ့ပုဂ္ဂိုလ်သူ့မှာရှိလာအဲ့ဒါပဲယာကတောင်းချမ်းရင်ဘာလုံးဒေါသတောင်းချမ်းရင်ဘာလုံးလိုက်ယာကနဲ့လျော်တဲ့ကမ္မထံဒေါသနဲ့ဒေါသကိုငြင်းစေတဲ့ကမ္မထံ ဝိတက်ကိုငြင်းစေတဲ်ကမ္မထအနာကလမ်းကြောင့်ပေးမဲ့ဆရာသူ့မှာရှိသေးလားရှိပါဘူးဘုရားပြစ်ထားခဲ့လို့အဲ့လိုဖြစ်တယ်အဲ့တော့တောအောင်ချောင်းခေါင်းရဲ့လောက်တရားထိုင်တယ်ဝိတက်တွေပဲနှိမ့်ဆက်သင်္ကန်းဖွင့်ချလိုက်တော့ဩငါယဟန်တပါးပဲသင်္ကန်းချုပ်ပြီး ကဲရှုရေဆိုပြီးရှုလဲရှုလိုက်ရောဘာပေါ်လာလဲဘယင်ကြီးဖြစ်သွားအာမိပြေဘုဒ္ဓသောင်းချောင်းတောင်နဲ့စီးစိန်နေခံအဲ့လိုတော့စစ်ပွဲတွေဖြစ်လာတိုက်တဲ့ကျူးကျော်စေကဘယင်ကိုဖမ်းတပ်ဖြတ်နှိမ့်ဆက်ခွန်တရဲလောက်ကြာတယ်ပရိသတ်ကြီးအနှဲငယ်မြလိသောသမာဓိတောင်မှမရဘူး ဘသူလဲဗျာအရှင်မေကြီးကဒီလိုဖြစ်တယ်မြတ်စွာဘုရားကတောင်ပေါ်ကနေချီပြီးတော့သိနေတယ်ငါလူတော့တော်တော်ဟန်ကြပြီဘယင်တောင်ဖြစ်သွားပြီပေါ့အေးတနေ့တော့ငါစီပြန်လာမှာပဲစောင့်နေတဲ့ခုနှစ်ရက်ကြာတော့ဘုရားထံမှောက်ပြန်ရောက် ဟဲ့မင်းကြီးညာကိစ္စပြီးပြီလားကိစ္စပြီးဘုရားသာဝိတ္တံနှိမ်နှင်းလို့မရဘူးဗျာဘာတွေဖြစ်နေသလဲဆိုတော့ကာမဝိတ္တပြာမာတဝိတ္တဝိဟိတဝိတ္တဝိတ္တသုံးပါးနှိမ့်ဆက်နေတယ်ဆိုတဲ့အကြောင်းအဲ့ဒါပြောအဲ့ဒီတော့မြတ်စွာဘုရားကသူ့ကိုဆုံးမတော်မူတယ် ပန္ဒနံသဗ္ဗလံစိတ်တံဒုရခံဒုံနိဝရယံဥဇဂရဋ္ဌမေတံဝီဥတုကာရောဝဒေသနံစိတ်ဆိုအလွန်ကောက်ကျစ်တယ်ကွာအယောင်ချုပ်ပါတဘာဘာပေါ်တာနဲ့ဒိုင်းနဲ့ဆိုတုံလုတ်သွား ကြည်လင်းနေတဲ့ရေမြင့်တဲ့ပြင်ကိုခဲပြစ်လိုက်သလိုပဲစိတ်ကဘာဖြစ်လဲတုန်လှုပ်ပြီးတော့လည်းစိတ်ကရင်ကောင်းနဲ့တူတယ်ပါလားရင်ကောင်းကဟိုပြန်ဒီပြန်ဟိုနေရာကြဒီနေရာကြဒီလိုမဟုတ်လားပြီးတော့တကောင်နဲ့တကောင်နဲ့တိုက်ခိုက်လူရဲ့ပြီးတော့အပုတ်သိုးလေးတွေစားဒီလိုမဟုတ်လား မျက်နာများရင်ကောင်းနားရင်မျက်စိပေါက်ဝင်လဲနှာခေါင်းပေါက်ဝင်လဲနားပေါက်ဝင်လဲမစပ်ပေါက်ဝင်လဲပောက်တွေးတဲ့ဝင်တာပဲဒီလိုမဟုတ်လားစနေတကြပြန်နာကြတာကတော့ပြားပဲပြားကောင်ကတော့ပြန်သွားပန်းပွက်လေးပုံမှာပဲနားတယ်ပေပေါ်နားရင်ကောင်ကပန်းပွက်ပေါ်နားသလားအပုတ်အစပ်ပေါ်နားသလားအေးစိတ်ဟာအဲ့လိုညစ် အဲ့ဒါဘုရားပြောတယ်ဖန္ဒနံသဗ္ဗလံစိတ်တံဒုရခံဒုံနိဝရယံမေဂိယခြေသမေဂိယတုံးရှင်းပင်ရစိတ်တံစေတိဖ
ဖန္ဒနာတုံလှောက်ချောက်ချာနေတယ်စိတ်ကူးရင်ကာမဂုဏ်လှိုင်းနေရက်ခတ်လို့မင်းစိတ်ကတုံလှောက်နေတယ်စဗလံလျက်ပေါ်လော်လီတယ်ရေငောင်ကအဘုဆာဗန္ဓမြအကုန်လုံးခါတဲ့သိမ့်ကျုံစားသလို ဒုရကံဆောင်းချဖို့ရခက်ခဲတယ်ဥပမာဘာနဲ့တူလဲဆိုတော့တော်မြောက်လို့ဖြစ်တယ်တနေ့ကမြောက်အသတပင်မတပင်ခုံပြန်ပြီးတော့အသီးတွေပွင့်နေရွက်တွေစားစားလို့လဲဝါပြီးဝေကောင်းတယ်လဲအပြည့်ပဲဇလုတ်ထဲလဲအပြည့်ပဲလက်ခုတ်ထဲလဲအပြည့်ပဲ အစားစားတွေပြည့်နေပြီဝါလဲဝါနေပြီအဲ့ဒီကောင်ငိမ့်ငိမ့်နေသေးလားဝါလဲဝါနေပြီလှောင်လဲလှောင်ထားပြီးပြီဓာတောင်ဒီအကောင်တလှုပ်လှုပ်တရရရဓမ္မတပင်ပြေးနေတာပဲမဟုတ်လားဘာနဲ့တူလဲတောမြောက်နဲ့တူတယ်မိစိတ်ကတောမြောက်လို့ဖြစ်မိဖုရားတယောက်မှတယောက်16000လေး မန္တနံစပလံစိတ်တံဒုရကံတုံနိဝရယံဥဇံကရဋ္ဌမေတာဝီမေတာဝိညာရှိတဲ့ပုဂ္ဂိုလ်သည်တန်တာရိသတ္တသောသဘောရှိတဲ့စိတ်တံစိတ်ကိုဥဇံဖြောင်းမအောင်ကရောဋ္ဌပြုလို့ရ၏အဲ့လိုကောက်ကျက်တဲ့စိတ်ကိုမဖြောင်းအောင်ပြင်ရမယ်ဘာနဲ့တူတယ်လဲဆိုရင်ဥသူကာရောဝဒေသနံ တော်တဲ့ကမဟုတ်ဆိုးဝါးပင်နေခုတ်အရင်ဖြာအပြားဖြာအကျော်တွေသတ်ဦးတွေသတ်ဝါအနှစ်ကလေးကြီးပဲမြားလုံးမလို့ဘာလို့မလဲအဲ့ဒါလေးနေလဲလှန်လိုက်ရောနေပူနဲ့တွေ့တော့မြားဝါဘာဖြစ်လဲကောက်ကမြားကောင်းတဲ့ပြည့်ရင်ပြိတ္တကြီးပြည့်ချင်တာပြည့်ဘာမှမထိဘူးမို့လား ဘာနဲ့ပြဖြောင်းနဲ့မြားနဲ့ပြစ်မှာထိမှာဒီလိုမဟုတ်လားဘုရားပြိသားလေးတော်တော်ပြစ်တယ်လေနိဗ္ဗာန်သာဘာလဲပြစ်စရောမထိဘူးဟေတု24ပြစ်တယ်အဲ့ဒီမှာတစ်ချက်မှမထိဘူးပြစ်စရောကိုဗျာခင်ဗျားတို့ကပြစ်နေတာ ပါသောမှာရရမပါဘူးเนาะရပင်လည်းမပါဘူးရပင်နဲ့ရရတွေထက်မဖတ်နိဗ္ဗာန်သာပြည့်စုံအောင်လည်းပဲနိဗ္ဗာန်မထိဘူးဘာဖြစ်လဲကောက်တဲ့မြားနဲ့သံမင်ပြည့်သလိုဖြစ်နေတာကောက်ချစ်တဲ့စိတ်နဲ့ပြည့်နေတော့ဘာနိဗ္ဗာန်မှမထိအဲ့ဒီမြားကိုဖြောင်းရမယ်တဲ့ မေတ္တာဝေပညာရှိသည်ဥဆောင်ဖြောင်းအောင်တရောတာပြုလို့ရ၏မြတ်ဖြောင်းအောင်လို့တော့မဟုတ်ဆိုးဘယ်လိုလုံးတယ်လဲဆိုလို့ရှိရင်မြတ်ကိုဘုနဲ့ကဥရေထောက်အကျော်ရေထောက်ပြီးတော့အနှစ်အသားလေးကိုကောက်တဲ့ကွေးတဲ့နေရာမှာစီကလေးနာနာသုတ်တယ်ဘာသုတ်လဲစီနာနာသုတ်ရ ကောက်ချက်တဲ့စိတ်မှာတရားတရားကင်းနေတယ်အဲ့ဒါကောက်နေတဲ့မြားစီသုတ်သလိုပဲတရားတရားတိဟူသောစီနဲ့စိတ်ကိုနာနာပို့တရားမွေးရဖျားပေါ်တရားတရားခေါ်ပါလို့ထမ်းပြခဲ့ပြီးထွက်သွားတာမို့လားနော်တရားတရားမွေးကောက်တဲ့မြားဖြောင်းရင်ရဲကောက်တဲ့နေရာကိုစီသုတ်သလိုပဲစိတ်ကိုတရားတရားနဲ့သုတ်လိမ့်ထား ဒီတော့မှာဘာလို့မလဲဆိုစီသုတ်ထားတဲ့ကုန်းကောက်နေတဲ့နေရာကိုမီးပူပေးဘာအပူပေးလဲဝရိယဆိုတာမီးပူပေးတာနဲ့အတူတူပဲခပ်ပြင်းပြင်းလောက်ပါအဲ့ဒါမီးပူပေးပြီးတော့အရင်ကလည်းဖိအဖျားကလည်းဖိအဲ့ဒီကုန်းကောက်နေတဲ့မြားကြီးကိုအရင်ကတစ်ချက်ဖိအဖျားကတစ်ချက်ဖိဘာဖြစ်သွားလဲဖြောင်းတာ အရင်ဘက်ကသမထနဲ့ဖိအဖျားဘက်ကဝိပဿနာနဲ့ဖိဒီလိုပေါ့လားဥဇောကရဋ္ဌမေရာဝီပြင်ရရှင်ဟာစိတ်ကောက်ကိုဒီလိုဖြောင်းအောင်လုပ်
ဖျားနဲ့မိဂိယတောင်းပေါ်မှာနှစ်ယောက်တည်းပြောနေကြဆေဝေသားစရာဘယ်တောင်းပေါ်မှာလဲဝေဘူးတောင်းပေါ်မှာမဟုတ်ဘူးစာလိကတောင်းပေါ်မှာနော်ဥဇဂရဓာမေရာဝေဥဇဂရဝဒေသနာနောက်ဖျားကပြောသေးတယ်မင်းတော်သတိထားဝါရိဇောဝဒလိခိတောဩကမောဂဒမုပ္ပတော မင်းစိတ်ကငါပြောခြင်းနဲ့နောက်တစ်မျိုးကရေထဲမှာနေလေးရှိတဲ့ငါရေဟာသူ့ရဲ့အုတ်အိမ်ပဲအဲ့ဒါရေထဲကဆက်ကုန်းပေါ်ပြစ်ထားလိုက်ရင်ဒီငါဘယ်လိုဖြစ်တပြက်ပြက်လူးမနေဘူးလားလူရင်လူရင်နဲ့နောက်ဆုံးကြတော့ချောက်သွေးတဲ့အထက်ဒီငါသေးတာပဲမင်းစိတ်ကကာမဂုဏ်အိမ်ထဲမှာမြုပ်နေတဲ့ငါနဲ့တူတယ် ရဲမြုပ်နေတဲ့ငါးနဲ့တူတယ်ကာမကောင်းအိမ်ထဲမှာမြုပ်နေတဲ့စိတ်ဘယင်ဖြစ်ပြီးတော့သစ်ဘယင်ခုနှစ်ရက်စည်းစိတ်ခံခဲ့တယ်လေအဲ့တော့ကုန်းပေါ်ရောက်နေတဲ့ငါတလူလူတလိမ့်လိမ့်ဖြစ်သလိုပေါ့ကွာသမထဝိပဿနာဆိုတဲ့ကုန်းပေါ်ရောက်တဲ့အချိန်မင်းစိတ်ကလူလူလွန်းလွန်းဖြစ် အဲ့ဒါကြောင့်ပရိပန္နတိတံစိတ်တံအဲ့ဒီတောင်းလို့နေတဲ့စိတ်ကိုဥဇံကရောတာဖြောင်းအောင်ပြုရမယ်ဖြောင်းအောင်ပြင်းတဲ့ဤဘုရားပေးပြီးပြီးတော့မြတ်စွာဘုရားကဘာပြောလဲဆိုတော့မေကလျာဏမိတ်လိုနေတယ်ဘာလို့လဲငါဘုရားတည်ဟူသော ကလျာဏမိတ်ကိုမင်းပြစ်ထားခဲ့ပြီတော့ဘုသူ့မှာအာကိုစရာမလိုဘူးဆိုတော့စုပ်ပြီးကိုလန်းကိုဖောက်ကိုရှိတော့ပေါ့ကိုရှောက်မယ်ဆိုပြီးတော့သေးပေအောက်သွားထိုင်တာဘာဖြစ်ဝိတ္တသုံးပါနှိမ့်ဆက်ကလျာဏမိတ်နဲ့အလုလို့ရမင်းတဲ့ဒီလိုနုနေတဲ့ပုံကိုယ်ကြီးဟာကလျာဏမိတ်နဲ့အလုလို့ရင်ကလျာဏမိတ်တို့ထံကဘာရမလဲဆိုလို့ရှိရင်လေ အပိစကထာပြောပါရအလိုနေအောင်ကျင့်တဲ့နီးတွေမနေအောင်လဲအလိုဆန္ဒနေအောင်ကျင့်တဲ့နီးစနစ်တွေမိတ်ဆွေကောင်းကပေးလိုက်နောက်တစ်ခုကသံတုဋ္ဌိကထာဘာတယ်လဲရောင်ရဲတင်းတဲ့အောင်ဘယ်လိုနေဆိုတာတွေကိုမိတ်ကောင်းဆွေကောင်းကပြောလိုက်မယ် နောက်တစ်ခုကပဝိဝေကကထာဘာလဲအေလူသူလေးပါကင်းကင်းရှင်းရှင်းဒါကာယဝိဝေကအပေါင်းဖို့ကင်းကင်းနဲ့နေရမယ်လူပေါင်းဖို့ကင်းတဲ့စိတ်အပေါင်းဖို့ကအာယုံငါးပါးမကင်းရင်ကိုချမ်းသာရဲ့လားစိတ်ရဲ့ပေါင်းဖို့ကဘာလဲလေအာယုံငါးပါး အဲ့ဒီဘောဘောနှမျိုးကင်းအောင်နေဒါကိုပါခေါ်လဲဝိဝေကကထာကလျာဏမိတ်တို့ဓမ္မရနိုင်တာဟုတ်လားတယောက်တည်းနေတော့ဒါမျိုးတွေကြားရအောင်မလားကြားအောင်နောက်တစ်ခုကအာတံသက်ကကထာဟိုလူနဲ့ဟိုအမျိုးသမီးနဲ့ဟိုအမျိုးသားနဲ့ဟိုအဒီဒီရောရောရှက်ရှက် မင်းမနေနဲ့စီကလူရှင်တယောက်တည်းနေရမယ်ဘုန်းကြီးခဏခဏပြောနေကြတက္ကတရားရှိဖြင့်အသက်ဘယ်လောက်ရှိဘလဲသူပြောတယ်နော်အခုကဘုန်းကြီးမေးတော့ပြောမေးတော့ပြောရှင်း60အေး60ရှိနေဘူးနော်အဲ့တော့ပြုသလားလို့ဆိုတော့တယောက်တည်းနေတာအာဘုန်းကြီးပြောတယ်မင်းကြံ့ကြိုးလို့ကောင်းပဲသူပြောပြတယ်နော်ကျွဲက ကျွဲကဖျားလဲကောက်တယ်ဘယ်တော့ဝင်ဝင်ညှိတယ်မို့လားကျွဲဂျိုကတော့ဝင်ရင်ဘာဖြစ်လဲနွယ်နဲ့ညှိတယ်ကြံ့ဂျိုဘယ်နှချောင်းပေါက်နှစ်ဖူးမှာတစ်ချောင်းနဲ့ခပ်ဖျားရံပကထာဘာကထာလဲဝရိယမဖြစ်သေးတဲ့အကုသိုလ်ကိုတားနိုင်အောင်ဖြစ်ပြီးတဲ့အကုသိုလ်ကိုပယ်နိုင်အောင် မဖြစ်သေးတဲ့ကုသိုလ်ဖြစ်လာအောင်ဖြစ်ပြီးတဲ့ကုသိုလ်မြဲသွားအောင်အလုံးလုံး
ဘုသူပြောမလဲမိတ်ကောင်းရှိရည်ဒီစကားကြားမယ်မို့လားတယောက်ထဲနေတော့ဒါမျိုးကြားသေးလားအေးနော်အဲ့ဒါကြောင့်ဝရိယရမကထာဘေကယကလျာဏမိတ်ထံကယနောက်တကသီလကထာနောက်တကသမာဓိကထာသီလဘယ်လိုထိတ်သမာဓိဘယ်လိုတိဆောက်ပညာဘယ်လိုပွားနောက်ဝိမု ക്തി ဝိမု ക്തി ကထာကိလေသာနဝဲလွန်မြောက်အောင်ဘယ်လိုလုပ်အဲ့ဒီကထာတွေအဲ့ဒီစကားရတွေကဘယ်သူထံကရမိတ်ကောင်းထံကရအနာမမိတ်ကောင်းတယောက်မရှိရင်ဒါမျိုးကြားရပါမလားမဲမှားသွားတယ်ငါပြလဲလူကြီးမရှိပြစ်ထားခဲ့တယ်မဲကိုယ်တိုင်လည်းတယောက်ထဲသွားကလျာဏမိတ်အနာမမိတ်ကို ခေလို့ပြောရအထောင်းအကူပေးမဲ့ပုဂ္ဂိုလ်မိမှတရားဝမရှိဘူးအဲ့ဒါကြောင့်ငါပြောလိုက်မယ်မေဂိယရေအတုဘဘဝေတ္တပယကသဗဟာနာယယာဂရီတောင်းကျမ်းလာတဲ့အခါမှာအတုဘကမ္မထံကိုစီးပြန်ပါလေမတ္တယာဂတောင်းကျမ်းရင်ဘာကမ္မထံလဲအတုဘစီးပြန်ပါ မေတ္တာဘာဝေတ္တဘာဒေါသတ္တဘာဟာနာယဒေါသတွေနှောင်းချမ်းလာရင်ဘာကမ္မထံစီပြန်ရမေတ္တာကမ္မထံစီပြန်ရမယ်နောက်တကအနိစ္စအသိညာဘာဝေတ္တဘံအတ္တမိမာနသမုဂ္ဂတာယမာနတွေထောင်းလာတဲ့အချိန်မှာဘာပွားရမလဲအနိစ္စလက္ခဏာပွား သုံးလုံးမှတ်လိုက်ယာကသောင်းချမ်းတဲ့အချိန်ဘာလို့အတုပဒေါသသောင်းချမ်းရင်မေတ္တာကမ္မထံနော်မာနထထောင်လာတော့ဘာလို့မလဲအနိစ္စအသိညာပွားဒါဘေကယအနာမကလျာဏမရှိရေဒီလိုပြင်ပေးမှာပေါ့ ဟေးဟေးမေကြီးရမေကူစိတ်သေးဘာတွေဝင်နေလဲအာမိပြတသောချောက်တောင်တဲ့ကအချောအလှအလေးနဲ့ခန်းစားနေတယ်ဟာကောင်အသူဘပွားဟုတ်လားဟာဟေးမင်းစိတ်သေးကူဘာဖြစ်နေလဲအိမ်ကြီးမယင်နဲ့စစ်တိုက်နေတယ်ဟာမေတ္တာပွားဒီလိုလာရမယ်မို့လားစစ်ပွဲမှာဘယ်သူကနိုင်သူနိုင်တယ်မာနမထောက်ဘူးလား အဲ့ဒီအချိန်အနေအဆပွားဘယ်သူပြောပေးမလဲကလျာဏမိတ်ကပြောပေးဘူးဘုရားဖျားပြစ်ထားခဲ့ပြီးအသေးတော်သွားတော့သူ့ကိုဒါမျိုးတွေပြောပေးပြင်ပေးမဲ့ပုဂ္ဂိုလ်ရှိသေးလားမရှိဘူးအဲ့ဒါကြောင့်မင်းအဲ့လိုဖြစ်တာငါကစောင့်အောင်လို့ပြောတာမင်းမစောင့်ဒီတော့မေကြီးဟာငါမင်းကို conclusion ပြောလိုက် အနာပါဏသတိဘာဝိတ္တဘာဝိတ္တကိုပစ္စည်းရာယသေမင်အောင်မှာဝိတ္တဘယ်နှပန်းဒိဋ္ဌိကာမဝိတ္တရေယာပါဒဝိတ္တရေဝိဟိနာဝိတ္တရေဘယ်နှပန်းလဲအဲ့ဒါနေဆဲလို့ရှင်းပြပြီးတော့ဘုရားစီပြန်လာဖျားက conclusion ပေးလိုက်တယ်အဆုံးသတ်ဖို့ မေဂိယာจิตမေဂိယာဝိတ္တကိုပစ္စေရာယဟိကာမဝိတ္တဗျာပါဒဝိတ္တနဝိညာဝိတ္တတေကောဥပိစေတယဖြတ်တောက်နိုင်ဖို့ရန်အတွက်အာနာပါနသတိထွက်လီဝင်လေတဲ့နာသီးပြထိရအယမသတိကပ်ပြီးတော့ရှုမှတ်တဲ့အာနာပါနကမ္မထံကို ဘာဝေတ္တဘာပွားများရမယ်လို့သတ္တလူနာတော်ဆရာဘုရားရှင်ကိုရောမြတ်ကဒေသတိကရုဏာရှိထမေတ္တာအပြင်ဟောကြားတော်မူလိုက်ပါပေသတိ။ရေသာယအနဝိတ္တတေငြိမ့်စေဖို့ဘာကမ္မထံလဲအာနာပါနကိုပွားရမယ်။ မြတ်စွာဘုရားကကထာ 10 ပါးလဲဟောလိုက်တယ်ကမ္မထာလဲ 4 မျိုးပေးလိုက်တယ်
ยากาเดตองญาญเยบาละอุอตุบะดอตะริตองญาญเยเมตตามานะตองญาญเยอนิสสวิเดตองญาญเยอนัปปานะตั้วดอเรเดียวเทอัธุสรอกติยะดอมะตวาระหูเดดอมโบมาเวพะยะเนนิรมะเมเรหอล่ะถาคาตะขัมมะยะตมะมีกิยอชิมีกิยะมะเทติ เอกอเตยอดีดีหุปกาทอสิญญะยะยะก็ชิงกะละยะอัปปมัตตังพะยาทินไปไล่ดาเรก็มันไม่มะละยอกอัตตะปิกิริตะมันตะโพยังก็ปุพพังสีราชอกชาสีดาเดลุงละวริยะละสีดิภิเวตติมาตติติยะละไกนดาเลตัมปะสานอปัญญาติยะละไกนดาเลปะหิตะตอง นิพพานตัสสิหลุดตัสสิทธะရှိသည်ဖြစ်၍သုစိတ်ကိုပဲလွတ်တာမင်းတို့ကြီးတဲ့မဟုတ်တော့နိဗ္ဗာန်ကိုဆင်းလွတ်သောစိတ္တရှိသည်ဖြစ်၍ဝိရဏတော်ပွားများကြိုးကိုအားထုတ်တော်မူတဲ့အခါနတ်စီရိနေဝမယာမြင့်တဲ့ကာလအတွင်းမှာပဲစာလိကပပရေစာလိကတောင်ပေါ်မှာ อรหันตังอาตวะกินเนี่ยยะหันตาตุญญะอภิเษกตันปาปุณิก้องสวามะทวยไส้ยอดตอมูแก่บาเวตะดิกัลยาณมิตรอสิทธิ์ผิดตอมูดอญาสวะยากรปยายะอสงอมะมาลุยิงจกกะระเมวิเตญญ์เสยโบบาลุเลอานาปานะบวา တောင်ပေါ်မှာတပါးတဲ့ဘုရားနာကမခေါ်ဘဲနဲ့အာနာပါနကမ္မတန်စီးပွားနံမူတာမကြခင်အရှင်မေကြီးရရနာဖြစ်တော်မူပါလေတဲ့အလိုသောသူတော်ကောင်းတွေလည်းပဲကောက်ချစ်တဲ့စိတ်ကိုမုတ်ဆုံမြှောက်ဖြောင့်သလိုဖြောင့်အောင်လည်းပြန်စိတ်ဟာနော်ရေမှန်နေလေးရှိတဲ့ငါကုန်းပေါ်တင်ထားသလိုအာယောငါးပါးနဲ့တွေ့တဲ့တစ်ဖြတ်ဖြတ်လူးနေတဲ့ဒီစိတ် အဲ့ဒါကိုဖြောက်အောင်ပြင်းဝိတက်သုံးပါးငြိမ့်သွားအောင်အာနာမကမ္မထံအာနာပါနကမ္မထံစီးပြန်ပြီးတော့ဒုက္ခခတ်သိမ်ချုပ်ကြီးရနိဗ္ဗာန်ကိုလှည့်မြန်လွယ်ကူစွာမျက်မှောက်ပြုနိုင်ကြပါစေလို့ဆုတောင်းပြီးတော့ဤကောင်းချောက်ပါပြီ။ကဲအားလုံးအမြဝေပြီးပြောင်းဣဒံမေပုံညာဣဒံမေပုံညာဘောရိညာနတ္တဘောရိညာနတ္တပိစယော ဟောတုအရှင်ဖုရားဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနဓမ္မသဝနဓမ္မဒေသနာဓမ္မဒေသနာမဟာတန်တုလဓာနဓမ္မသန္တုလဓာနစွမ်းစံတော်အလူဤကောင်းမှုသည်ဘောရိညာဤ ထာဝရပံဖြစ်ပါစေတည်းဤကောင်းမှုကုသဖို့ကောသုံးဆက်တပုံရှင်လီကုံသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမြဝင့်ခပါကောင်းဤဒုထုံများစွာ တတဝါတို့သည်ဤကောင်းမှုကိုဤကောင်းမှုကိုရှားသိကြ၍အမြရ၍ဝန်သာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသအမြ
วันนี้ไม่ได้ดูอะไรครับ